Nissan Infinity နော် Infinity ကျွန်တော်ဒီမှာဟို Skyline လို့ခေါ်တယ် 4-wheel သူ gear ပေါ့ဗျာဟိုတစ်ခေါက်ကကျွန်တော်ဒီကောင် speed sensor လဲတာဒါခွာပြီးတော့ဒီရုံးကူခွာပြီးတော့ 4-wheel ခွာပြီးလဲတာပေါ့နော်ဒီမှာ gasket တွေပါတယ်ဆိုတော့ကျွန်တော် core တွေပဲမတော့ဒီတိုင်းပြန်ဥစားသူ့တိုင်းသူပြန်တက်တာဘာစီယိုစိမ့်မှမရှိဒီမှာတော့ဘာစီယိုစိမ့်မှမရှိတင်နေရတယ်ဒီမှာအမှတ်တွေလည်းပါလွဲမှမရှိနှက်ကျက်ထားတယ်အဲ့ကားလေးကအခုထပ်ပြီးဒီမှာနှက်ကျက်ထားတယ်ဘာလွဲမှမရှိပါဘူးအဲ့ကားလေးကအခုဘာထက်လဲတာလဲဆိုတော့ဒီဘာ control bar ပေါ့နော် control bar ကိုပြန်လဲတာဒါအခုကျွန်တော်ဖြုတ်လို့မအစ်စ်ဒီကောင်ကျွန်တော်လဲဘာ control ပေါ့နော်ဘာ control မှန်မှန်ဆိုရင်ဒါဒီတော် mission ပြင်တဲ့လူဆိုဒီတော့ဘာ control ဒီရောပေါ့နော် controller bar ကိုတစ်ခေါက်လေးအောင်ဖြုတ်ချလိုက်တယ်ဖြုတ်ချပြီးတလုံးချင်းစစ်တယ်ပဲဒီမှာဘားတွေရှိတယ်တလုံးချင်းစစ်ပြီးတော့မှပြန်တက်ပြီးပြန်လုံးတယ်ဒီ scalar တွေပါဆိုတန်ရှင်းတွေပါလုပ်ပြီးလုံးတော့ကျွန်တော်တို့ကြတော့အဲ့လိုမျိုးမဟုတ်တော့ဘူးဒီမှာကျတော့ပစ္စည်းဘူးတဲ့ဆိုင်လက်ခပေါ်ဈေးကြီးတဲ့ခါကျတော့ကျွန်တော်ကအတစ်ဝင်လေးတယ်ဗျဒီဒါအဟောင်းဖြုတ်ချမယ်ဖြုတ်ချပြီးတော့မစစ်တော့ဘဲနဲ့ဒီအတစ်တစ်ခါတန်တယ်ဒါဂျပန်တိုက်ပေါ့နော်အဲ့ဒါလေးရိုက်ပြတာဗျတော့သူတို့ speed sensor လေးရောလဲပြီးတော့ထပ်ပြီး error ထပ်တယ်လို့ဒီကောင်ထပ်နေတာအဲ့လေးရိုက်ပြတော့ကျေးဇူးတင်ပါတယ်ဘိုင်ဘိုင်